بسم الله الرحمن الرحيم الحمد لله رب العالمين والصلاة والسلام على رسول الله وعلى آله وصحبه أجمعين أما بعد chicken laser يودي أدمي باميان يبو مرمى مياكما السلام عليكم ورحمة الله وبركاته الحمد لله تيني جنو آلون تومياء ويشنك เจ้าอย่าการ้อเจนรุเกยเจนรุเยมีบะเตยซงดวามเมตุมโหมิมิเยญีโกมองนมะตะอูเตียวแทกะนิบิรอเตยซงดวามเมซูโลชิงอะเฟอะซาอะเมอะซาอัสซอดะกะตุอะลูดานะปิゅเปโลชิงกุตุซะวะบะเอดีเจนรุเตยซงดวาเดอะเฟตุมโหอะเมกะရရှိနိုင်ပါသလားနဲ့ပတ်သက်ပြီးတော့တင်ပြချင်ပါတယ်တေတူအတွက်ကျွန်တော်တို့ကတေပြီးတဲ့တူအတွက်ပေါ့နော်တူရဲ့အစာအစဒါကတူအလူဒါနပြုပေးတယ်ဆိုလို့ရှင်သူ့ကိုအကျိုးတက်ရောက်စေပါတယ်ကုတို့ကလည်းသူ့စီရောက်ပါတယ်ပြုပေးတော့သူလည်းကုတို့ရပါတယ်ဆိုတဲ့အကြောင်းမွတ်စလင်ကျမ်းတော်မြတ်ထဲမှာဤကဲ့သို့ဟာဒီသ်တော်တဲ့ပုဒ်ဆင့်ပြန်ထားပါတယ်عن عائشة رضي الله عنها قالت عائشة رضي الله تعالى عنها تمنم صلى الله عليه وسلم إيجين يارو دباب شده عائشة رضي الله عنها دوما غا بيو بياري سنبيان بيو بياري أن رجلا دوديو غا يوجاريو غا تمنم صلى الله عليه وسلم شوتا ميمياني قال للنبي صلى الله عليه وسلم هو يا رسول اللهيا رسول الله إن أمي افتلتت نفسها أي ماتت فجأة جنو يميكين ها ري يوتي تيزون واري بيار يا رسول الله وإني أظنها لو تكلمت تصدقت أكيميا توها توماها جماعي جنو يأمي آبونو شيني مي سلوشين جنو يونجي ري ري توها ဆောဒါကအလူဒါမအလူဒါနာလုံးမှာဒါပေမဲ့သူကယုတ်တည့်ရနဲ့တည်ဆုံးသွားတယ်တဲ့ဖလီယာအဂျရွန်အန်အတဆဒကာအင်ဟာအကေကျွန်တော်ဤအမိအစားကျွန်တော်ကအလူဒါနာဆောဒါကာအလူဒါနာလူဒန်းပေးမယ်ဆိုလို့ရှိရင်ကျွန်တော်အတွက်ကုတို့ရပါသလားတို့မဟုတ်အဲ့ဒါလိုလုတ်ပိုင်သလားလို့မေးတဲ့အခါမှာကိုရိုမေဆလလာဟူအလัยဟီဝဆလမ်ကကောလာနာမ်ဟုတ်တယ်တဲ့ဆိုလိုတာကအသင်အတွက်လည်းအကျိုးရှိမယ်အသင်ရဲ့မိခင်အတွက်လည်းအကျိုးရှိမယ်ဆိုလိုတာကအဖေတို့မို့အမေတည်ဆုံးသွားလို့ရှိရင်ကြံရှိနေတဲ့တာတို့မဟုတ်တမိတာတမိတွေကအဖေအမေမိပါအတွက်အလူဒါနာလုတ်ပေးခြင်းဒီဟာလာမိမိကိုယ်ကိုလည်းကုတူရတယ်လို့မိဘအန်တို့လေကုတုသဝဘအဂျရွန်ကုတုရောက်ပါတယ်ဆိုတဲ့အကြောင်းဒီဟာဒီသ်ကထောက်ထားပါပဲအဲ့တော့အီမမ်အန်နဝဝီကကောလနဝဝီရဟီမဟူလာဝဖီဟာဇလ်ဟာဒီသ်ဂျာဝါဇုဆဒကာတ်အန်လ်မိုင်ယီတီဝစတိဟ်ဘာဘီဟာဒီအိုင်ရှာရာဒီအလ္လာဟူတာအလာအန်ဟာဆင်မြန်တဲ့ဟာဒီသ်ကနေပြီးတော့ပါတိရတယ်ဆိုလို့ရှိရင်တေပြီးတဲ့လူတွေဆဒကာလူဒါနာပြုပေးလို့ရတယ်အဲ့လိုလုပ်ရတဲ့ဟာလူညာမှာပဲကောင်းမြတ်ပါれဆိုပြီးတော့ပြောခဲ့တယ်အီမမ်နဝဝီကပြီးတော့သူကဆက်ပြောတယ်ဝအန်နဆဝဘဟယဆီလူဟူဝယန်ဖာဦးအဲ့ဒီအလူတန်နာရဲ့ကုတူဒီတုစီကိုရောက်တယ်သူကိုအကျိုးလဲဖြစ်ထွန်းစေတယ်အဲ့ဒါတွေမကဝယန်ဖာဦးမုတဆဒီကာအိုင်ဒွန်အလူတန်နာပြုတ်ပေးတယ်တာတို့မဟုတ်တမီလဲကုတူရတယ်တဲ့ဝဟဇာကုလူဟူအဂျမာအလัยဟီလ်မု슬လီမွန်ဒါဆိုလို့ရှိရင်မု슬လင်များရဲ့အိုလာများအားလုံးဟာတညီတညွတ်တယ်ဤကဲ့သို့အထောက်အထားများအရအထောက်အထားများကိုခြေပြုပြီးတော့ဒီတညီတညွတ်သေးအကွဲလွဲမရှိလက်ခံထားတဲ့အချက်ဖြစ်တယ်ဆိုပြီးတော့အီမမ်အနဝီကပြောခဲ့တယ်အဲ့တော့ကျွန်တော်တို့ကြံရှိတဲ့တာသမီဟာမိဘအတွက်အလူဒါနာပြုပေးမယ်ဆိုလို့ရှိရင်တည်ဆုံးတဲ့သူကိုအဖေအမေကိုအချိုးဖြစ်စေတယ်ဒီအလူဒါနာပြုပေးတဲ့ပြုလုပ်ပေးတဲ့တာတို့မဟုတ်တမီတဲ့
အဲ့ဒီအလူဒါနာရဲ့ကုလိုလည်းရမှာဖြစ်ပါတယ်။ထေဆုံးတဲ့လူအဖေတို့မို့အမေတို့လည်းကုလိုရမှာဖြစ်ပါတယ်။အဲ့တော့ရှင်တဲ့လူကဘာဖြစ်လို့ကုလိုရလဲဆိုလို့ရှင်တို့ကကောင်းမှုကုလိုပြုပေးတယ်။ဟာလားအဲ့တော့ကိုရိုမက်ဆလလာဟူအလัยဟီဝဆလမ်ကဟာဒီသ်ရမမန်ဒလ်အလာခိုင်ရင်ဖလဟူမစ်လူအဂျရီဖာအလီဟီလူတယောက်ဟာတခြားသောလူကိုကောင်းဖို့ရအတွက်အလ္လာဟ်ရှ်မဲအမင်ကိုဘလိုပုံစံမျိုးမှန်ကန်စွာတမန်တော်မြတ်ဆလလာဟူအလัยဟီဝဆလမ်တင်ပေးပြီးတဲ့တင်ပေးခဲ့တဲ့အတိုင်းတိတဲ့လူကနောက်မတိတဲ့လူပြောပြရင်အဲ့ဒီမတိတဲ့လူကလိုက်လုလို့ပြောပြတဲ့လူလည်းအဲ့ဒီလိုက်လုတဲ့လူရဲ့ကုတုဆဝဘီယာတလူပဲတဲ့အတာဒမီကလည်းမိဘအတွေ့အလူဒါနာပြုဖို့မြင်ပြုပေးမယ်ဆိုလို့ရှိရင်အမိဘကလည်းကုလိုစာဝရမှာဖြစ်တယ်လို့တာဒမီလည်းကုလိုစာဝရမှာဖြစ်ပါတယ်အဲ့ဒီလိုပဲမို့အမင်းတို့တယောက်ကတခြားသောလူကိုကောင်းရာညွန်မကောင်းရာတားမြစ်တယ်ဆိုလို့ရှိရင်သူလည်းအဲ့ဒီတခြားသောလူကကောင်းတဲ့ဟာပြုလုပ်မိမယ်ဆိုလို့ရှိရင်ပြောပြတဲ့သူတင်ပေးတဲ့သူလည်းကုတုရရမှာဖြစ်တယ်လို့အခြားတော်သူကသူတင်ပေးလိုက်လို့အကုတုတို့ကုကိုထိုသူကမပြုတ်လို့ပဲစွန့်ပြလိုက်စွန့်ပြလိုက်လို့ရှိရင်ရှောင်ကျင်လိုက်မယ်ဆိုလို့ရှိရင်ပြောပြတဲ့လူဆုံးမတဲ့လူလည်းကုတုရပါဖြစ်ပါတယ်အဲ့ဒါလိုပဲဆိုပြီးတော့ဟိုလာမများကပြောကြတယ်အဲ့အဲ့လိုပဲတည်ပြီးတဲ့သူမိဘအတွက်ဒါသမီးများကဟတ်ပြုတ်ပေးလိုက်လို့ရတယ်ဆိုတဲ့အကြောင်းဟာဒီတော်ထဲမှာလည်းလာရှိပါတယ်အဖေပဲဖြစ်ဖြစ်အမေပဲဖြစ်ဖြစ်ပေါ့နော်အဲ့တော့လှုပ်ပေးတဲ့လူလည်းကုလိုဆဝရမှာဖြစ်တယ်မိဘနှစ်ပါးကိုယုတ်ဒီကန်ဆိုင်တဲ့အဟာဆိုလို့ရှိရင်လှုပ်ရတကူဖြစ်ပါတယ်အဲ့တော့ကျွန်တော်တည်ဆုံးခဲ့တဲ့မိဘများအတွက်အလူဒါနာများများပြုလုပ်နိုင်ပါတယ်ဆိုတဲ့အကြောင်းဤဟာဒီသ်တော်နေသိရပါတယ်ဝလ္လာဟူတအာလာအလမ်အစ္စလာမုအလัยကွမ်ဝရဟမတူလာဟီဝဘရကာတူဟူ